ตัวน้องมีดมีเลี้ยพี่เด็ดด้วยจะมาเรียนมาทาชาเนี่ยยินดีมีจีลาของเด็ดด้วยตัวเองยังอินดีพันธ์พี่เด็ดยังมามีดมีเลี้ยจ้าลงไหมสุรเชษฐ์เสียดมาไม่ลายลงไหมประตูไม่ลายลงไหมลูได้ลูได้เนี่ยดิฉันมีอยู่ซาเจเรบมาจะมาเรียนคาลิจ่ายแล้วรวยไปหลายตัวตัวจ้าเราลงมืองาบาดังเลยไหมงาบาลงไหมสุรคอนเซนทรีชั่นบอมาไหมตัวจะใช้มาตัวเด็ดดีอาเลยด่าถ้าไม่เดียวตัวใหญ่เนี่ยเข้ามาดีก็ชี้อาไหมยี่ตัวนี้เด็ดคู่เลยพี่ด่าสุรตัวนี้เนี่ยก้าวลงไหนมาบ้าแต่ยังโจ้ซ่าเลยยังไม่กล้าเดินมาเลยอ่ะโอ้ตัวก็กูพาไปเป็นเสียมเลยสุดาตัวเนี่ยลีลานี่เนี่ยตัวเบี้ยมูลูอัดเดลูเดี๋ยวก็ท้าวพี่อะไรไปท้าเลยตัวเบี้ยมูลูอัดเดลูกูเรียนได้ตีเลยส่วนเราชัดเจนพี่องเลยไหนมูตัวเนี่ยโจ้ซ่านี่จะได้บ่เนาะดีขนาดกูไปสูรุ่งเนี่ยท้าตัวย้ายตัวไปชาไหนมูตัวโจ้ซ่าเลยสาตัวเดียสาตัวเทนเตยมีนี่ไหนมูตัวโจ้ซ่าเลยเราจะขนาดที่ใช่จะพารู้ยังขนาดกูก็ทำมวยพลาดเลยข้ามาลูที่อะไรเดียวเฟรงอ่ะมาดูเลยตัวนี้เนี่ยจะยังเป็นตัวเลยขนาดกูมีเลยตู้เย่โชว์สิกว่าถ้ามาดูราพี่เด็ดด้วยจะมาดูตาอีอะไรโอ้ตู้ตัวอาเปิลมีหาวตู้ที่ก็ตู้จำมาเนี่ยไหมตู้เย่ performance ก็ตู้ขนาดกูมาตู้กางลงไหนเนี่ยไหมสุรเชษฐ์พี่เอ๋ stay performance ไปนะตู้ post stay ล่างไปไหนไหมที่ขนาดกูเนี่ยไลฟ์พัดเด้อว่าสาเรตู้ติดฉาบยิ่งสินตอนไหนไหมสุรเชษฐ์ขนาดกูว่าเลยถ้าอันนี้จะตู้กูมาหอบเอาเนาะพี่ดอนเกิร์ลวอลป์กับพ่อสุรเชษฐ์เนาะเลยตู้มีอะไรโจทย์อะไรแบบยิ่งสินล่ะเลยสินมามาสุรเชษฐ์เลยจะมาดู final ไปมาดิก็ดีเทรนนิ่งคาล่าเนี่ยมันดูเวเนี่ยตู้เอกว่าก็ปูพี่เราจะมาเอาจีกังลาละวะเนาะเออไอ้ดีคาล่าเนี่ยคู่เชียงที่เลยตู้ปูพี่เราจีกังลาเลยเออท้าพี่งูมาเออตู้ตะเกียบยังไม่ตัวอะไรขามาเลยตู้มาลัวเฉลี่ยตู้นี่เนี่ยชินี่ดีเลยส่วนน้ำมาจะเนี่ยล่าเมรีตัวลาลูกชายเนี่ยเอาจีวีรออ๋องาบาเปียนจิ้วเปียนอยู่แล้วไล่เมสเร่အတွင်းမျိုးသူစီမှာပေါ်လာပါလိမ့်မယ်အဲ့ခါကျတော့ရှင်လည်းသူထပ်ပြီးတော့ပိုကောင်းအောင်ပြုတ်ပြင်သွားရည်လည်းရှိမှာပေါ့နော်အဲ့တော့အခုထိလည်းသူအကောင်းဆုံးစ조사ပြီးတော့ပြင်ဆင်နေတာဆိုတော့ကျမတို့အသိမှတ်လည်းပြုတ်တယ်အများကြီးလည်းဒါအားပေးနေပါတယ်သူရဲ့မမြင်နိုင်တဲ့ power ဆိုသူတအားဇွဲရှိတယ်။နောက်တစ်ခုကသွေးနှောမျိုးသမီးလေးဖြစ်တဲ့အတွက်ကျမတို့မြန်မာ culture နဲ့အရင်နီးမီကြီးလာတာမဟုတ်တဲ့အတွက်သူတို့အရင် independent ဖြစ်တယ်။အာငါလုံမယ်ဆိုလို့ရှိရင်ဒါကိုကိုလှုပ်ဖို့ဆုံးဖြတ်လိုက်ပြီဆိုရင်ကိုစိတ်နဲ့ကိုဒီဇိုင်းမမတ်သွားတတ်တာမျိုးပေါ့နော်ကျမတို့မြန်မာမျိုးသမီးလေးကြာလှုပ်မယ်ဆိုလို့ရှိရင်ဟာဆရာသမားကိုမေးလိုက်ဦးမယ်ဘယ်သူ့ကိုမေးလိုက်ဦးမယ်လူတိုင်းလူတိုင်းရဲ့ဒီထင်မြင်ယူဆချက်တွေပေါ်မှာကျမတို့တွေကတစ်ခါလေကြာရင်လမ်းလွဲပြီးလိုက်သွားတယ်သူတို့ကကြာတော့အဲ့လိုမဟုတ်ငါဘာပြောင်းလဲမယ်ငါဘာလှုပ်မယ်ဆိုတော့ concentration ပေါ်မှာပဲသူတို့ကဒီဇိုင်းမမတ်သွားတတ်တယ်သွားနိုင်လိမ့်မယ်လို့လည်းကိုကိုကိုယုံကြည်တယ်သွားနိုင်တဲ့ခွန်အားလည်းသူတို့မှာရှိတယ်ပေါ့နော်အဲ့ဒီခါကျတော့ဒါသူ့ရဲ့အားသာချက်ဖြစ်တယ်မြန်မာမျိုးသမီးလေးတယောက်တည်းစားသူ့ရဲ့ဒီသွေးနှောမျိုးသမီးလေးတယောက်ဖြစ်ရခြင်းမှာဒီကိုကိုကိုယုံကြည်မှုနဲ့ independent ဖြစ်တာတွေကပို့ပြီးတော့အားတာလိမ့်မယ်ပေါ့နော်ဒီရားလည်းဒါအမှမတရားသွားပြိုင်တဲ့ခါမှာအဓိကရှိရမယ့်အရေးသွေးတွေတည်းတစ်ခုလည်းဖြစ်တာဆိုတော့သူ့အနေနဲ့ကောင်းကောင်းလုပ်နိုင်မှာပါအလှမယ့်တယောက်ကအခုနိုင်ငံကိုစားပြုတ်မဖြစ်ခင်ကလာမှာတော့ဒါကျမတို့တွေဟာဘယ်သူ့ကိုဖြစ်စေချင်လဲဘယ်သူ့ကိုမဖြစ်စေချင်ဘယ်သူ့ကဖြစ် deserve ဖြစ်တယ်ဘယ်သူ့ကဖြစ် deserve မဖြစ်ဘူးဒါတွေဝေဖန်ကြတယ်တိုက်ခိုက်ကြတယ်ဒါမျိုးတွေကတော့ဒါရှိနေကြတယ်ဒါပေမဲ့အလှမယ့်တယောက်ကနိုင်ငံကိုစားပြုတ်ဖြစ်သွားပြီဆိုရင်ဘဲကိုကျမတို့ရဲ့သူ့ကိုဝေဖန်တိုက်ခိုက်နေရရင်လုံးဝရက်လိုက်ဖို့လိုအပ်တဲ့အချိန်ကိုရောက်သွားပြီပေါ့နော်ဘာဖြစ်လို့လဲဆိုတော့သူသည်သူ့ရဲ့နာမည်နဲ့ထွက်သွားတာမဟုတ်ဘူးမြန်မာလူမျိုးတယောက်အနေနဲ့မြန်မာအမျိုးသမီးတယောက်အနေနဲ့သူကထွက်သွားတာဖြစ်တယ်အဲ့ဒီတော့ဒီမြန်မာအမျိုးသမီးတယောက်မြန်မာလူမျိုးတယောက်အနေနဲ့သူများနိုင်ငံတွေနဲ့ရှင်ပြိုင်တဲ့အခါမှာမျက်နှာမငယ်ရဘူးဒီနိုင်ငံကလူတွေဟာဒီသူ့ရဲ့နောက်မှာအပြည့်အဝရှိတယ်ဆိုတဲ့ဟာကိုဒါဒီစင်ပေါ်မှာရောဒီပြည်သက်တွေရောပြိုင်မဲ့ဝင်တွေရောပြနိုင်မှုလိုပါတယ်ဟိုဘယ်လိုခေါ်မလဲအလွယ်ပြောရမယ်ဆိုမိသားစုထဲမှာကိုမိသားစုချင်းချင်းဘလို့ပဲရံဖြစ်ဖြစ်ဒီမိသားစုတယောက်အပြင်ထွက်သွားပြီဆိုရင်ကို့အနောက်မှာအပြည့်ဝကာကွယ်ပေးနိုင်တဲ့မိသားစုကနောက်မှာရှိတယ်ဆိုတာမျိုးအင်အားပြရတယ်ဆိုရင်တော်ရုံသူများကမလီမစားမဆက်ဆံရဘူးနေရာတွေမပေးတာမျိုးဖယ်ထုတ်တာမျိုးဒါမျိုးတွေမလုပ်ရဲဘောနော်အဲ့တော့ကျမတို့တွေနိုင်ငံကိုစားပြီးတယောက်ထွက်သွားပြီဆိုရင်ကျမတို့တွေဟာဒီအလှမဲ့လေးကိုချစ်ချစ်မုံမုံ personally တတိပုဂ္ဂလပေါ့ချစ်ချစ်မုံမုံမြန်မာဆိုတဲ့စိတ်နဲ့ကျမတို့တွေအင်တိုင်းအားတိုင်းအားပေးကြဖို့လိုအပ်ပါတယ်အဲ့ကြောင့်လည်းပြည်သက်တွေကိုအားပေးကြပါလို့ကျမတို့ရဲ့အလှမဲ့လေးတွေအခုသွားတော့မှဖြစ်တဲ့အတွက်မြန်မာလူမျိုးတယောက်အနေနဲ့ကမ္ဘာစင်မြစ်ထဲမှာမျက်နှာမငယ်ရဘူးအစွမ်းကုန်အားပေးကြဖို့ကျမတို့ခွန်အားဖြစ်ပေးကြဖို့အားလုံးဖိတ်ခေါ်ချင်ပါတယ်စ조사အားထုတ်တဲ့အပိုင်းပြင်ဆင်ထားတဲ့အပိုင်းကတော့ဒါကျမတို့လုပ်နိုင်တဲ့အပိုင်းပေါ့ဒီအပိုင်းမှာတော့ကျမတို့တရားရဂိုင်းနှုံးထက်အလွန်အားထုတ်သွားရမယ်အဲစ조사ပြီးတော့ပြင်ဆင်သွားကြရမယ်အဲဒါပေမဲ့ပြိုင်ပွဲမှာရတဲ့ placement အပိုင်းမှာကျတော့မတူတော့ဘူး placement ကကျတော့ကျမတို့ရဲ့ကန်နဲ့လည်းဆိုင်မယ်ဆန်းနဲ့လည်းဆိုင်မယ်ကိုယ့်ရဲ့ပြိုင်ဘက်တွေရော strong ဖြစ်တဲ့ဒီ well prepared ဖြစ်တဲ့အပေါ်တွေမှာလည်းတတ်ဆိုင်မှုတွေရှိတယ်ဒါပြင်ပွဲရှင်ကဒါကပုဂ္ဂလိကပြိုင်ပွဲတွေဖြစ်တဲ့အတွက်ပွဲရှင်ကသူ့ဦးစီးကျင်းပတဲ့ပွဲမှာသူကြိုက်တဲ့သူကိုသူပေးပိုင်ခွင့်ရှိတယ်
จมารู้ยันต่อนี่บีมันตู้ใจเดลุงโยปงจามาห้องจมารู้ยาจมาอย่างมาวะเนาะทีนี้มาตู้อ่ะบลูลุงโยยืดเจนัสนาชีอะไรไอ้ดีบอร์ดมาตั้งยังมือเอ็มย้ายชีเด็กมาจมารู้อ่ะดีป่วยเย่ placement อ่ะจมารู้ลงในเนี่ยบ้านเนี่ยมาลงมาไม่ชีบ่าวไอ้รอจมารู้เปลี่ยนเส้นในเนี่ยบ้านเนี่ยนี่ส่วนกงจูซ่าเปลี่ยนเส้นไหมยามาเอ็มยูตุ้มีเรดีลงว่าเคเรตุเรียมหอบุตะเกี่ยวกับเจ้าอาเมตะเกี่ยวกับรีท่าเมพี่ยังเมื่อพี่ยังเมื่อวันเดียวพี่เจ็ดสุรามิวจมารู้เมสเซจเป็นไหนมีส่วนยังเมกุท้าป่วยด้วยล่าเมเดียวตาวันเจี๊ยเลือกเยอะเลยอ่ะ